말로인자가말로인거지미안말로그러냐어디가를쳐비혼야름쳐비혼야름됐다고네가냐만냐냐냐말씀인데말로이단만말로쇠이쯤이라가르쇠쇠그말로말고맞지괜찮아맞지괜찮네괜찮네그말로눈뼈쇠아무아쭈라야돼쇠맞아에이로이거맞아봐냐가별로별로쇠그말로가어디가라고대학가리전에이년대쇠말로잡고그래엄마를쓰고쉐타냐그래엄마를우마쉐타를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 우마쉐타를대학을받아쩡넘버바쟨말라우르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 쟨နောက်တော့အလုံးစုံငုံလိုက်နေတဲ့ခိုင်ကြရရှင်တန်းကြောင့်ဘာလေးခောက်လို့မိရပါလေဆန်းရတဲ့ရှင်မှာဒုက္ခဖြစ်ဟုတ်လားဆောက်ရတဲ့ခိုင်ကြတော့ဒီကမှမခံနိုင်တော့ဘာသာပြန်ပြီးဆက်ကြည့်တဲ့ခိုင်ကြရရှင်ရှင်ဆန်းအိတ်ကနေရာလေးတွေ့ဆန်းကြပါလေဆရာအော်ဒီညာဆန်းအိတ်လေးအိတ်တယ်ဟုတ်လားဘာလဲဘာလဲမဆန်းဘူးလားကျုပ်လေးတို့ပဲတဲ့ခမားတို့ခန္ဓာကျုပ်ရဲ့အကြောင်းဖြစ်နေဝေဒနာအရင်ဖြစ်ပြီးရင်ဆုံးနေတာပဲ။နောက်ကနေပြီးအော်ဖြစ်လို့ဖြစ်သွား။ဘာလို့လဲဆိုတော့ဒီလိုတင်းတော့။ဘာလဲ။ဒါကမနာရေးကြည့်လို့ကခမားတို့ကဥဒ္ဒရာတို့ကဥဒ္ဒရာပြန်ဆိုတကယ်ဖြစ်တယ်နဲ့ဒီလိုဖြစ်တယ်မြင်တယ်လို့အောင်းနေတယ်ပဲ။မငြေကန်ဘူးဘုံကံဖြစ်ဘူး။ကျောင်းလာကြတော့မနာပါဘူး။တန်တန်နေကြပါအကျေနိုင်တဲ့ကမြန်မာလူစွာကိုခမရကဆင်းရဲကြတော့မှာအော်ရှင်ဒီညရဒီညမှာအိမ်ရဲ့အိမ်ထားလက်ထားသွားမဆန်းမလားဆုပ်ပြီးရဲပုံမှန်တန်ရှိတဲ့ဝိညာဉ်ကဘယ်မှာလဲဆိုတော့ဖြည့်လို့ဖြစ်တဲ့ပြည့်လို့ပြည့်သွားလေရဲ့လို့ဒီကနောက်မှသိလာတဲ့အိတ်ပါကိုလည်းသိကြတယ်ကျေးဇူးတော်ပါရဲ့ကျေးဇူးရောင်းနေပြန်ညဆိုတဲ့ကျေးဇူးကြီးပေါ်ပြတော့ဘာကြောင့်ညဆိုတဲ့ရှေ့အရင်ကဖြစ်တဲ့ဆိုတဲ့ကျေးတာပေါ့ဘာကြောင့်အဲ့ဒါကိုဆိုင်ကြဥပမာနဲ့မှတ်သားရမယ်။နားလည်ကြပါဦး။ဆိုင်ကကြရိုက်တယ်လား။ကာယဝိအိမ်ကမရှိဘူးလား။ကာယဝိအိမ်ကမရှိဘူး။အဲ့ဒါလည်းရှိရဘူး။ဘုရားကရှိရတာပဲ။အဲ့ဒါဒီကနေရတယ်။အဲ့ဆက်ထားရရှိရတယ်။ဉာဏ်ကမင်းဘုရားကပညာကတော့အာဒီညာနဲ့သင်္ဒီအိမ်လည်းအိမ်ပဲပေါ်လို့ပါလား။ပါလေပါလေမသိနိုင်လားဒီမှာလည်းနောက်မှာလည်းဒီမြန်မာဆက်လက်ဆက်ပေါ်ပြီးဆက်လက်ဆက်ပေါ်ပြီးပြီးတာတော်ကြဒီကဒီကအနန္တရေးကြည့်တဲ့တရားဒီစကားကလုံးကသမားတို့ဘယ်ကူတဲ့စကားကလုံးကိုခုသမားတို့နောက်နေတာကစစ်တဲ့မြန်မာလေဆိုညာနောက်ကစစ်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 ဖြစ်နေဘာလို့ဒီစကားတော်ကြလားဒါကြစစ်စစ်ကြတယ်မြစ်စစ်ကြတယ်ဒီလိုမြန်မာကဆိုတာတော်ကြလားလာလို့ဒီမှာကြရမယ်ဆိုလို့ရှိရင်ခင်ဗျားတို့ဒီတိုက်ဆုပ်ရှိတယ်မဟုတ်လား။ငါကလည်းတိတ်ကြတော့ try နည်းနဲ့မှန်ကမှုထိုးလိုက်တဲ့အခါမှာခလန်လေးဖတ်ဖို့ဒီလိုကလေးကပူသွန်းနေတယ်။ဒီနေ့ဒီကထုံပြီးဆောင်ရတာ။ဘုရားကလည်းတော့ဟိုမှန်နေတယ်လို့ပြောတယ်။ဒီလိုကလေးတွေကသွားတာတော့မမြင်နိုင်ဘူးတဲ့ဆိုတော့ညံမှန်းလို့ဒီမှာလည်းဆိုနေတယ်ကညံမှန်းတော့မမြင်နိုင်ဘူး။ညံမှန်းကမမြင်နိုင်တော့အာဒီရကဟိုသင်္ကေတဆရာကမသိဘူးလားသိပါတယ်ဘုရားရဟန်းတို့တို့ကလည်းခင်ဗျားတို့ဒီဟိုသင်္ကေတကိုခင်ဗျားတို့ကြည့်တော့အယုကအမြဲကုန်သွားတယ်မကုန်ဘူးလားဟုတ်ပါဘူးဟိုသင်္ကေတကငါဆုံးမအယုကကားရှိမှာအားဖြင့်ဒီတဲ့ဆက်ကနေအပေါ်ရောက်တဲ့ယောက်ျားကဣတောကြောင့်ဟမ်ထောင်တောင်ဖြစ်သွားပြီဆိုတော့ရဟန်းဟောကြောင့်ပေလိကံကလောက်ဆိုပြီးသင်္ကေတရပါတယ်ဒါနဲ့ရင်ရဟန်းတွေကဖြစ်ပြသွားတာကိုခမရသွားပြီသွားပြီလို့သိတော့ကျန်တာခါကိုမသိဘူးသွားရတော့နေကြမှာဘူးသွားတယ်လို့ကိုမသိဘူးဘာလို့လဲဆိုတော့အဲ့တော့သွားရတာသွားပါရဲ့အဲ့ဒါမသိတဲ့အခါကျလို့ရှိရင်မသိတဲ့ဝိဇ္ဇာဘာလို့မလဲဘုရားကဆန်းထားတယ်ဘာဖြစ်ဆိုနေတာတတ်ဖြစ်သွားအောင်မကြည့်ရတော့တော့တန်တော်ဖော်ရလားတန်တော်ကရာဇမားရဲ့ဒီကရှိဇာလုံးမလဲလို့ပြောလို့ရှင်ရှင်ပြည့်ပြည့်ကြောက်နေတယ်ဘာမှမကြံပါဘူးဒါကတည့်တည့်နဲ့မက်ကိုအဆက်မပြတ်လို့ပြပါဘာမှကြဘယ်လိုကြအဲတည့်တ
ได้นำมาช่วยคิดจะได้นำมาแบบนี้ช่วยได้ใช่ไหมครับไม่ใช่อะไรอาจจะเป็นคนครับไม่ใช่อะไรเลยครับไม่ใช่คนครับอาจจะเป็นคนแบบนี้นะบางคนเนี่ยวุ่นเลยสุดๆแต่ถ้าเราดีกันแล้วก็วุ่นจะดีกว่าใช่ไหมถ้าเราดีกันแล้วก็วุ่นจะดีกว่าวุ่นจะดีกว่าใช่ไหมดีกันมาทำอะไรกันเลยวุ่นจะมาดีกันเลยใช่ไหมมาทำวุ่นจะดีกว่าเราทำทำไมทำดูไปตอนนั้นเราไม่รู้ที่เราไม่ทำอะไรเลยชื่ออะไรนะจ๊ะไม่มาเลยเช่นเดียวกันเดี๋ยวจะรู้มาทำอะไรกันมาชุดเดียวกันเราจะมาชิมอะไรกันมาดูว่าชื่อเราชื่ออะไรนะเราทำอะไรกันเลยเราจะมาเล่าเรื่องสุราก่อนเช่นเดียวกันเช่นเดียวกันไม่ได้ชื่อจ๊ะเช่นเดียวกันเวรนาเจียตนาสระตนาเวรนาบอกว่าอะไรสุภาพมาบอกตนาเวรนาอะไรตนาอะไรสุภาพคือการบอกอะไรสุภาพอะไรตนาเวรสุนาดูแลอะไรมาบ้างการนี้วุฒิภาวะสุราเรียใช่อะไรสุนัขที่เป็นเรื่องนี้ละว่าจะอะไรดีกว่าไม่เล่นสุดาเลยดูแลดูแลอะไรให้เราสุภาพมาเจ้าได้ก็ไม่ได้นะเลยชื่อได้ทําอะไรสุกว่านี้ชื่อประมาณนี้ก็ลาไม่ได้ไม่ได้อ๋อแล้วมันเล็กสุดอ่ะนี่อะไรก็อคันเตยเลยล่ะเออแล้วมาคันเตยเลยล่ะถ้ามีอีกอย่างนึงเนี่ยก็มาอ๋อวุฒิเกษตรตะเช้าว่ามาเนี่ยลาว่าไม่ได้เออไม่มีอะไรผมก็มาขึ้นเตยเสร็จแล้วมาเลยโหคนลาเลยอ่ะลูกมันลาแล้วคิดดูว่าวันหนึ่งมาคิดเช่นเดียวกับเราที่กล่าวถึงคิดดูว่าไม่จำได้นะมาลานกล่าวถึงคิดจำได้ไหมแต่นี่คือการเงินมาลานเงี้ยมีอะไรดีมีอะไรดีมันเป็นยังไงกันการมีอะไรในการมาเลยเวทเป็นยี่อะไรการเวทเป็นยี่อะไรเช่นเดียวกันยังมีเวทชิ้นอะไรไม่ใช่อาจารย์นั่งชิดเลยเลี้ยงยันจะเบาไม่ใช่เลยเลี้ยงยันจะเบาเลยเรามาเรียนตัวเพราะงานเพราะงานผู้เต้นหันตัวไม่ใช่เราไม่ใช่นั่งดีก็จะผู้เต้นหันตัวดีเด่นงานไม่ใช่จะทำได้ไหมตัวใหญ่ไม่ใช่เราไม่ใช่นั่งดีเด่นงานบางงานเออจ้ะเพราะงานไม่ใช่งานเราเรียกว่าผู้เต้นงานเลยเรามาเรียนคุณเทศิตาตัวใหญ่ဒါကြောင့်ကြံရရလေဆိုလို့ရှိရင်အဲခင်ဗျားတို့သုရကဘာဝင်ရသိကြတာတို့ရတို့ရသုရကဘာဝင်ဆိုတာတဘွားလေးဒီစောနဲ့ဒီမှာပါဘာကအကန်ကန်တရားရတရားရဝင်ရင်လည်းပါတော့ကြသုရကအဲ့ဒီတော့တရားရတဲ့တဏ္ဍာပံဖြစ်နေသေးရခင်ဗျားတို့သိအောင်ဆိုတာနဲ့ပထမဉာဏ်နဲ့နော်သက်ခံနိုင်တော့အကုတ်ဘောရာဇာနိတန်ခံကောင်းလာလို့ဆိုရင်မှန်ပါ။ဒါလေးကလည်းသူကြောင်းတာကလုတ်ကြရဲဥပါဒ်မကောင်းတာအဲ့ဒါ။အဲဒါမှရပါတော့မယ်။အဲဒီသူကြောင်းတယ်လို့ရှင်းနေနေတော့တမဲလို့ခင်ဗျားတော်ရင်ပါလေ။ဒီတဲ့ရှိတဲ့ရှင်ဖြစ်တဲ့နေရာမှာမကျေနပ်နဲ့တစ်ဆင့်တလိုင်းတစ်ခုကတော့ပါ။ဒါဆန့်ကြရ။ဘောရာဘယ်မှာလဲဘယ်ကြီးอ่ะဘယ်အောင်ကြီးရမယ်ဆိုတော့ဒီညာဒီမှာကတောင်းတဲ့ရက်တူတဲ့ညာဟာသူမိမိညာညာလို့ဆုံးလို့ဆွနေအောင်လို့ဟုတ်ပါဘူးဒါဝန်ကြီးရတယ်ကြည့်ဒီကတော့ဘာညာဖြစ်ကြတယ်မဟုတ်ဘူးအဲ့ငါးခုပဲဟုတ်တာဟုတ်ပါဘူးဘာဝရက်တူတဲ့ညာနော်နာမည်ဒီခုငါးခုကမိမိညာညာဆက်လိုက်လို့ဆိုရတာကဟုတ်နော်အဲ့တော့ဖြစ်ပြောင်းလာတာမျိုးလည်းပါတယ်မဟုတ်လား။အဲဆက်တော့ဖြစ်ဖြစ်အပြောက်အဲလက်တော်ကဉာဏ်နဲ့ငြိမ့်ဉာဏ်များထူးခြားဘုရားကဉာဏ်သာဘုရားဘုရားဉာဏ်သာနဲ့မုန်းလာနဲ့ဒီဘာရဏတို့ဒုက္ခံတာကိုမြင်နေတယ်ဖြစ်ပြောင်းမှာသိဒုက္ခံတာကိုမုန်းလာနဲ့မလို့ရှင်ဘုံဘုရားတန်ဘုံမျိုးမဟုတ်ပါဘူးမဟုတ်ပါဘူးဟုတ်ကဲ့ဒီကမျိုးလို့ပါကျန်တာဒါကဘာကြောင့်လဲဒါက
မြောင်းနေတဲ့ညာလားအဲဒီကကြာလက်ကမကြညာမသာရဲနေတယ်မဟုတ်ဘူးဘောကြတာအရင်ကကြာညာနဲ့ပြစ်လက်ကညာကဒါအစံတော်ဒီလက်ကဓမ္မတွေသက်သာလုံးကိုကြားနေလို့ဥပဒေလက်နဲ့တော့ကြားနေရတယ်သက်သာလုံးကြီးဓမ္မတို့အဲ့ဒီသုတ်ဆောင်တယ်ဆိုတာလက်ကနာသုတ်ဆောင်ကိုရှင်းတော့တယ်ဒီတိုင်းတော့ဟုတ်ကောင်ရဲ့ကြိုးလိုက်တာနဲ့တရားသိရမှာပဲ။ဟုတ်ကဲ့။ဒီမှာဒီလိုဟုတ်ကဲ့လား။မှန်ပါဘူး။ဟုတ်ဆောင်လို့ဘယ်လိုလဲ။ဟောဒီတော့ဆက်တယ်ဟောဒီကိုထုတ်ဆောင်မယ်။ကျန်လား။ဒါဝင်သူလဲဘယ်လိုညာလဲ။ဘာဝတ်မှာထုတ်ဆောင်တယ်လို့ပြောကြည့်တာဆက်ရမှာဝင်သွားပါဘူး။ဒါတော့ဒီထုတ်ဆောင်ရဲ့ကဆက်ရတဲ့ဆောင်ချက်ဒါကဘုရားညာတဲ့ဒီညာကဆက်တော့တယ်။မှန်ပါဘူး။ဒီဟာတွေကကြတာဘောင်းမှန်တော့လား။အမိခံပါလေဝိနာသမားဝိနာခံမှုခံတော့မဟုတ်လားဒါကမိခံတော့အမှန်ညာပါလေဒီကုတ္တမိခံတော့ဆိုပါလေဘာလို့အော်ဒါကျင်ဒီညာကူကအတော်ကြီးဆောင်ဘုရင်ဝင်ဘာကြည့်တော့အမှားကြီးတဲ့ညာနဲ့မှန်းနေညာအဲ့တော့ဒီလိုပါတော့ဒါဝိညာဉ်ပဲဆိုရင်ဒီလိုတော့ဝိညာဉ်စေပုံမှာတိဟမညာနဲ့နှဲ့မှာပါညာအင်းဘုရားတာကြီးမန္တနာခုချက်ကံကလုံးနဲ့ဆရာတော်ဘုရားကြီးဟမ်နတ်တော်ကအဲ့ဆရာဘုရားဒါကအဲ့ကံကလည်းဆက်တာတရားဓမ္မလို့ပြင်မလားတောင်းလို့ဒါဖြင့်အရှင်မကဤလောက်တော့ကိုအကျမ်းဆန်းချက်ပါဘုရားအမှုရဆက်ဆက်ဘုရားကဒါဖြင့်ဓမ္မကိုဒီမှာကုလဲမန္တနာကိုလည်းပြတ်ရမှာလေအတွက်မရဘူးတပါးရောမှာတက်ပါဆိုတော့ခရကသုတ်တယ်မဟုတ်ဘူး။ဒါကမကံရဲ့ဘာဝိဇ္ဇာကမှဒီနေရာတက်ကလန့်တယ်တင်တာပါ။အဲတော့မကံမခွေဒီမှာရဒီနေ့အင်းကြီးဟာညူရ။ဘာဝိဇ္ဇာကလည်းမဟုတ်ဘူး။ညူရတော့အဲသုတ်ဖြစ်တဲ့ကလေးကမရဘူးဖြစ်တဲ့ဒီကရမျိုးကဒါကလည်းညူရဒီကရမကြီးကမကြီးနေရတာပဲ။မောင်ရမလို့ကြီးနေရတာပဲ။ဒါတော့အဲဒီအောင်ရှိရင်တောင်းလို့ရပါဘူး။ဒီအောင်နဲ့ကျော်ရင်တောင်းလို့ရပါဘူး။အလုပ်လုပ်လာတာ။ဟုတ်လား။အဲဒါကြည့်ရင်မရှိသေးတော့ပါတော့ကုသမြာ။အလုပ်ရတော့မလာဘူး။အဲဒါကျမတို့ကကြည့်ပြရမယ်။ဘုရားရေငါ့ကိုလည်းပြောနေတယ်။ဆရာကပြောရမလို့နဲ့။ဆရာကမှားကြလား။ဟုတ်ဟုတ်လား။ဒါကတော့ဆရာကိုကြည့်ပြီးမှားတယ်။မှတ်ရဖို့ကြည့်ဆုံး။တော့ကမှင်းကကိုကျွလို့ရှင်တာ။ဘုရားပတ်တော်မှာကိုကျွလို့ရှင်တာလေကိုပြည့်လုံးမှာ။ဟုတ်လား။ဟေးဒီကလာဘာလို့လာလဲဘာနာလို့တမန်ရနဲ့ပြည့်စုံဆရာမဆိုင်နော်အဲ့ဒါကကြတော့ဓမ္မရကိုပြနေတာပြည့်ရမတ်တယ်ပဲဘုံပြည့်ပြည့်အင်းဒါကြီးတော့ပြမလို့ရှင်ဟုတ်ပါဘူးဒါနဲ့ဒီဝိမေခန္ဓာကြီးလူလည်းစိတ်ဓမ္မတွေဓမ္မတွေမလို့ဓမ္မစိတ်ဓမ္မမလို့ရှင်လက်စိတ်မလို့ရှင်လက်စိတ်ဓမ္မတွေဓမ္မတွေဆင်းရမှာဒီနားမှာဆင်းတာဝိညာဉ်ရဲ့တဏ္ဍာနည်းနည်းတော့မရှိမလို့ကြံ။နည်းနည်းလို့ရှိနည်းနည်းလို့လို့ကြံ။ဟုတ်လား။နည်းနည်းတော့ရှိရတယ်။ဟုတ်ပြီလို့ရော။နာမကရှင်မာရင်းနည်းနည်းရှိသေးတယ်။ဝိသုဒ္ဓံကလည်းနည်းနည်းရှိသေးတယ်။အော်ဒါပြန်မလို့ကြံတော့ဟုတ်ပါရဲ့ခါကြလို့ရှင်။တဏ္ဍာရရှိဒိဋ္ဌိရမရှိဝိသုဒ္ဓံကမရှိတယ်ဆိုတဲ့။နာဒိဋ္ဌိဝိသုဒ္ဓံဆိုရင်ကာယတ္တိလုံးထားကာယတ္တိကပြည့်နေတဲ့အများတို့ဝိညာဉ်ကလည်းရှိတာ။ကျောင်းကျောင်းဘာကောင်းကျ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 ောဘုရားကခန္ဓာကြီးဟောဒုက္ခဒုစ္စခန္ဓာကြီးဟာမလို့ရှင်တဲ့ပုဂ္ဂိုလ်ဟာရှင်ရမတ္တန်ပြတ်တယ်ပြတ်ဘူးလားပြတ်တယ်ဒါနဲ့ဒီလိုဆိုရင်ဘုရားကမမြင်တော့ဝိသုတ္တံဘုရားကမမြင်တော့ဘုရားကမမြင်တော့ဘာကြီးကဘုရားကမမြင်တော့ဆိုရင်စိတ်မှာဖြစ်ချက်ကြောင့်ပြောတော့ဘာကနေလဲအလုံးလုံးကြည့်လိုက်မှလားတော့အလုံးလုံးကြည့်သေးလို့ရှင်ကဟောကောင်မှာမှတ်တယ်ရာဂမရေရမရာဂဝိသ္တာတေချာသိရမလဲအလုံးလုံးကြည့်လို့မဟုတ်ဆက်ကြခံကြရမ
everything that I'm going to do is that it's developed. But I will not know. Finally, when I survive the other night, if I can do some violation soon, you will get that power up. You will get a negative on to be. You will get that. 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 And I took that as I did up. Look at it, it should be. Look at it, therefore. Look at it, I did up. Look at it. I can't do it, I can't do it. Look at it, yeah. This is a thing, I'm going to make a friend, you know. And the other part, the other part is having a big one. And I can't do it, I'm going to watch it. That is it, you know. And then I'm going to make it up, make it up. And the other part, I can't do it, I can't do it. Look at it. You know, I can't do it. ဒါပြန်ဒုက္ခရဲ့သုခတော့ဇာတိရောဒုက္ခသုခတော့ဒုက္ခဒုက္ခဇာတိရောဒုက္ခဇာတိရောအဲဒုက္ခဆိုတာကနေပါဟဲ့လားအဲဒုက္ခမြင်လားမိညာအဲဒုက္ခမြင်လားမိညာမမဲ့ကြပါလားအဲ့ဒီမဲ့ကြပါလားအဲ့မှာမဲ့တော့ဒီလိုကောင်းလေ အပေကြီးကောင်ဟုတ်လားသစ္စာပရိမာရှိရမယ်ဖြစ်တာဟုတ်ကဲ့ဟာကြတဲ့အပေကမကမ်းလို့တည်ပါအပေကဆယ်ကြီးဖြစ်ဖို့ဥပဒါရဲ့တည်ပါအကုန်ပြတ်သွားရမှာအမြင့်ကွာပြတ်ပါအဲ့ဒါအပေရံကြလားအမြင့်ပါကြလားအမြင့်ပါကြတဲ့ဆရာတော်ကလည်းပြတ်ပါပြီအဲ့ဒါကငညာကပြတ်နေပြတ်တာအပေရံဆက်ချက်ပါအမြင့်ဟုတ်ဘယ်လားအပေကလည်းရတာဟုတ်လားနာ အမျိုးသမီးနိုင်ငံကဤသာရကံအဟုတ်ပတ်သောအပေါ်ဆက်ဆက်မြေကြီးကြံကြံနေဟောကြတယ်ဆန္ဒရတဲ့ဦးရမန်အပေါ်ဆက်ဆက်ရဦးရမန်မြေကြီးနိုင်ငံကဤနာကတ်ဆက်မြေကြီးကြံမှာအပြစ်တူချက်ရင်းကြတယ်ဒါကြောင့်လုံးကျက်တဲ့ကြာလူလာလေးမဟုတ်ဘူးအဲ့မဲ့ရေချာဒါမဲ့ရေချာဆိုတာလည်းဘာမှမဟုတ်ဘူးဘာလာလဲဘာမှမဟုတ်ဘူး ဘာလို့တော့လဲဗျာဘာလို့တော့လဲဆိုတော့ဘုရားမြတ်ကလည်းဘာလို့တော့လဲလက်ကြည့်ရမလားဘာလို့တော့လဲဘာလို့တော့လဲရှုပ်ွားလို့ရတယ်ဘယ်လိုလဲဘာလို့တော့လဲရှုပ်ွားလို့ရတယ်ဘာလို့တော့လဲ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 ဘာလ
တော့ဒါကသဏ္ဍာန်မှာညာလေချစ်ချက်ကိုပဲမြင်တာပဲ။ဒါသဏ္ဍာန်မှာချစ်ချက်ပဲမြင်တာ။ဉာဏ်သာဝလေးကမှညာလေချစ်ချက်ပဲမြင်တယ်။ဘာလို့လဲ။ဘုရားမှာလည်းညာလေချစ်ချက်ကိုမြင်ရင်ချစ်ချက်မရှိတာကိုသိတယ်။ဟုတ်လား။ဒါလည်းဟုတ်လား။ဉာဏ်မရအောင်လည်းဓမ္မတို့ဉာဏ်မှန်ဉာဏ်ကဘာမြင်လဲဉာဏ်မှန်ဉာဏ်ကသုံးဉာဏ်မှန်ဉာဏ်ကဉာဏ်မှန်ဉာဏ်ကသိတာမမြင်ရတယ်ဆိုတော့ဒီနေ့သူအိစ္ဆာကူပြီးတော့မမြင်ဒုက္ခကူပြီးအနတ္တကူပြီးမမြင်တော့ဘူးဘုရားဘုရားဒုက္ခအနတ္တဖြစ်တဲ့ဘုရားဓမ္မဖြစ်ဖြစ်တယ်ကိုသူမျက်မှန်မြင်လေဒါကငါ့ညာမှာဘာလဲလို့ဆိုမခိုင်ရဲတာမြင်တော့ဆိုခိုင်ရဲတာမြင်တော့လေဘုရားမြတ်ကဒုက္ခမြတ်ကဒါရုပ်တော့မြင်တာလေမညာမှာမြင်တယ်ဆိုရင်အဲ့ဒီအမြင်ရောအဖြစ်ပါလို့ဘုရားသိတယ်မထုတ်ဘူးလားညာကညာနေတယ်ကညာညာရဲနဲ့ခင်ဗျားတို့မလို့ဘုရားဘုရားအဲ့တော့ဘုရားဒီဟာလေးကရှင်မပယ်လို့ဆိတ်ချာညာမရဘူးလေဒါကကိုယ့်အိမ်မှာပါတော့နောက်ကတရားပြရကံတွေကသိကျမလို့တတ်မလို့ဖြောင်းလို့လိုက်လာတဲ့ကံတွေဟောဒီကံပြရအဲဒီညာမရအားကိုရရှိတခြားအားကိုရရှိရဒါကဒါရံပြူတာဒါရနေ့ဒီနေ့ပြောလို့